ပါကစ္စတန်နိုင်ငံရဲ့အကြီးဆုံးမြို့ဖြစ်တဲ့ကရာချီမှာလူဦးရေ16သန်းကျော်ရှိပါတယ်2022ခုနှစ်ကနိုင်ငံရဲ့သုံးပုံတစ်ပုံလောက်ရေနှိမ့်မြုပ်ခဲ့ရပြီးတော့ဒီရေကြီးမှုမှာအရာအလုံးဆုံးရှုံးခဲ့ရသူထောင်ပေါင်းများစွာဟာကရာချီမြို့ကြီးမှာပြောင်းရွှေ့နေထိုင်ကြတာပါ။စစ်ပြည်နယ်ဓာတုခရိုင်မှာနေထိုင်ခဲ့တဲ့29နှစ်အရွယ်ဆာဖာအလီခမ်ကတော့သူ့နေအိမ်ရေထဲမျောပါသွားတဲ့နောက်မိသားစုနဲ့အတူကရာချီရောက်လာခဲ့သူဖြစ်ပါတယ်။ဟာပေ2022 में जो सैलाब आया थाဦးစေလာမေဒရာမာကေတီ2022ခုနှစ်ကရေကြီးလို့ကရာချီကိုပြောင်းရွှေ့ခဲ့ရတယ်ကျွန်တော်ဇာတိမာကဘာမှမရှိတော့ပါဘူးဒီမြို့မှာကဆွေမျိုးတွေရှိတယ်လေသူတို့ကကျွန်တော်တို့ကိုနေစရာနေရာပေးတယ်သူများပေးရတဲ့ငှားခတ်တတ်တော့ဈေးတက်တက်တာပေးရတာပေါ့ကျွန်တော်တို့ဒီမှာကအလုပ်လည်းရှိတယ်လေဒါပေမဲ့လည်းမြို့ကြီးစီကိုပြောင်းလာသူအများစုကတော့ဒီလိုကံမကောင်းချပဲယာယီတဲတွေမှာနေထိုင်ကြရတာပါဘသူအကူကြီးမှမရခဲ့ဘူးလို့လဲရှာဟန်ခန်းကဆိုပါတယ်ကိုဘီစတဲ့ဘန်ဒါကိုနေရာကျွမ်းလဲဘူးဘသူမှကျွန်တော်တို့ကိုလာမကူညီကြဘူးကလေးတွေနဲ့ကျွန်တော်လမ်းမှာဒုက္ခရောက်ခဲ့ရပါတယ်ပါကစ္စတန်နိုင်ငံသားမဟုတ်တလို့မျိုးတခြားနိုင်ငံကလာတဲ့လူတွေလို့ဆက်ဆံခံရပါတယ်တခါတလေဆိုနှစ်ရက်ဆက်လိုက်ဘာမှစားစရာမရှိဘူးရှာဟန်ခန်းကတော့ဘလူးချစ်စတန်ပြည်နယ်ဂျာဖရာဘတ်ခရိုင်ကပြောင်းရွှေ့လာသူဖြစ်ပြီးတော့သူ့မှာဘာအလုံးမှမရှိသလိုဘဝရှင်သန်ဖို့တောင်းရန်စားတောက်နေရသူဖြစ်ပါတယ်။တဘာဝဘေးတန်အန္တရာယ်တဲ့ဒေသခံတွေရဲ့လိုအပ်ချက်တွေကိုကူညီဖြည့်ဆည်းပေးဖို့ပြည်တယ်အစိုးရတွေဘက်ကပြက်ကွက်တာဟာမျိုးကြီးတွေစီရွှေပြောင်းအခြေချမှုတွေကိုဖြစ်စေတယ်လို့ကြွေးကျင်သူတွေကဆိုပါတယ်။ Because of the climate change and because of the flood and because of the flood of 2022ခုနှစ်ရဲ့ရေကြီးမှုတံတွေကယော့နေလာနေတဲ့တယန်စာတအရင်းမြစ်တွေပေါ်ဆိုးဝါးစွာတက်ရောက်စေပါတယ်။တက်ရှင်နေထိုင်ဖို့စားဝတ်နေရေးအတွက်လူတွေကရွေးချယ်စရာလိုအပ်တယ်လေ။အစိုးရအတော်ဝင်ရှိသူတွေကရေလွှမ်းမှုမှုတံခံခဲ့ကြရသူတွေရဲ့ဇာတိဒေသမှာအရင်းအမြစ်နဲ့အဆောက်အုံတွေပံ့ပိုးကူညီပေးမယ်ဆိုရင်သူတို့ရွှေ့ပြောင်းနေထိုင်ကြမှာမဟုတ်ဘူးလို့သူကဆိုပါတယ်။စစ်ပြည်နယ်အစိုးရကဖွဲ့စည်းထားတဲ့အဖွဲ့အစည်းတစ်ခုကတော့ကမ္ဘာ့ဘဏ်ရဲ့ငွေကြေးပံ့ပိုးမှုနဲ့အကူအညီပံ့ပိုးမှုတွေကိုလှုံ့ဆော်နေပါတယ်။ရေပိတံခံနိုင်တဲ့အိမ်တွေကိုဒီအဖွဲ့ကတည်ဆောက်နေတာဖြစ်ပါတယ်။ हमारा टारगेट 16 17 18 लाख मुझे लगता है होगा 20 लाख के अगेंस्ट में और दूसरी बात ये कि 7 लाख घर तो အိမ်ရာအလုံးကြီး1.8တန်းဝင်းကျင်စောက်ပေးပါမယ်။အလုံးကြီး9သိန်းလောက်ကိုစပြီးတော့စောက်နေပါပြီ။အုံမြင့်ချပြီးတဲ့အိမ်ယာအရေတော်က4သိန်း5000ရှိပါတယ်။အိမ်ပေါင်း4သိန်းလောက်ကခေါင်းမိုးမိုးထားပြီးပါပြီ။အိမ်ယာပေါင်း3သိန်း5000လောက်ကိုတော့ငွေပေးချေပြီးပါပြီ။အိမ်လုံးရေ3သိန်းကိုတော့ပြည်သူတွေစီကိုလွှဲပြောင်းပေးထားပြီးပါပြီ။တတခိုင်မှာနေအိမ်ဆုံးရှုံးခဲ့ရတဲ့အစည်းမဘီဘီကတော့အစိုးရစီကနေဆက်လုပ်ပြီးသားအိမ်ခန်းတစ်ခန်းပါအိမ်ကိုလက်ခံရရှိလို့ဝန်သားနေသူဖြစ်ပါတယ်။ကိုရှိပါရောပေရီဘော့ဒ်မေဆန်ဂျာဂရက်ကရီယာရေကြီးတော့ကကျမတို့အိမ်ဆုံးရှုံးခဲ့ရပါတယ်။ဖျားသခင်ကကျမတို့ကိုကူညီပေးရတယ်။ကျမတို့အတွက်ဒီအိမ်လေးဆောက်ပေးတဲ့သူတွေကိုဖျားသခင်ကောင်းချီးပေးပါစေရှင်။တချိန်တည်းမှာပဲခရာချီမြို့မှာဥရုရာသီဖောက်ပြန်မှုကြောင့်ရွှေပြောင်းနေထိုင်သူတွေဝင်ရောက်လာတာဟာအခြေခံလူနေမှုစနစ်နဲ့စီးပွားရေးကိုရိုက်ခတ်လာစေတယ်လို့ကြွမ်းကျင်သူတွေကဆိုပါတယ်။ Everything is being managedor if everything is manageable why the people are ya ya go sima khan kwe pe nai ne so yin pi du re ga ba chaung ye ji mu tan go khan sa ni ja ya ba le le du nyin nam mu tan go lu re ba chaung khan sa ni ya ya ba le pinya yi chan ma yi lan pan set twe yi sa de ajat de re go yo pi du re ba chaung khan sa ni ja ya ba le ရာသီဥတုဖောက်ပြန်မှုတံကိုပါကစ္စတန်နိုင်ငံကအခမ်းအနားဆုံးနိုင်ငံအဆင့်5အဖြစ်ကမ္ဘာလုံးဆိုင်ရာရာသီဥတုအန္တရာယ်ညှိနှိုင်းအရာအဆင့်သတ်မှတ်ခံထားရတာပါအနာဂတ်မှာဒီလိုရာသီဥတုဖောက်ပြန်မှုတံကြောင့်ရွှေပြောင်းနေထိုင်သူတွေပိုများလာမယ်ဆိုတာကတော့မလွဲမသွေဖြစ်ပြီးတော့ကရာချီမြို့လိုမျိုးလူရည်ထူထပ်တဲ့မြို့တွေကိုရွှေပြောင်းလာသူတွေအတွက်သင့်လျော်တဲ့ကူညီထောက်ပံ့ပေးမှုနည်းလမ်းတွေရှာရမှာဖြစ်ပါတယ်ရှင်ကျွန်မလေးပါ